ဆာလံချံခန်းကြီး6အငယ်1မှ9အိုထာဝရဖျားအမြတ်တော်ထွေ၍အကျွန်ုပ်ကိုအပြစ်တင်တော်မူမူပါနှင့်ပြင်းစွာအမြတ်ထွေ၍ဆုံးမတော်မူမူပါနှင့်အိုထာဝရဖျားအကျွန်ုပ်သည်ခွန်အားနည်းလှပါ၏ကေမတနာတော်မူပါအိုထာဝရဖျားအကျွန်ုပ်အယိုးတို့သည်တုံလှုပ်ကြပါ၏ကျမ်းမာပဂတိရှိစေတော်မူပါအကျွန်ုပ်စိတ်ဝိညာဉ်သည်အလွန်တုံလှုပ်ပါ၏အိုထာဝရဖျားကိုတော်သည်အဘယ်မျှကာလပတ်လုံးနေတော်မူမည်နည်းအိုထာဝရဖျားတဖန်ကြွလာ၍အကျွန်ုပ်စိတ်ဝိညာဉ်ကိုကယ်ယူတော်မူပါဂျူနာတော်နှင့်အညီအကျွန်ုပ်ကိုကယ်တင်တော်မူပါအကြောင်းမူကားတေလျက်နေစဉ်တွင်ကိုယ်တော်ကိုအောင်မေ့ခြင်းမရှိပါမရဏနိုင်ငံတွင်ကျေးဇူးတော်ကိုအဘယ်သူချီးမွမ်းပါမည်နည်းအကျွန်ုပ်သည်ညီးတွား၍ပင်ပန်းလှပါ၏အကျွန်ုပ်ကတင်ကိုကိုမြည့်ရင်၌တညာလုံးမျော၍အိယာကိုလည်းမွန်းစေပါ၏ဝန်နေခြင်းအားဖြင့်မျက်စိပြည့်၍ရန်သူများကြောင့်ပြာမှုန်လျက်ရှိပါ၏အငယ်ရှိမှကိုမတရားသဖြင့်ပြုသောသူအပေါင်းတို့ငါထံမှဖယ်သွားကြငါငိုကြွေးတံကိုထာဝရဘုရားကြားတော်မူ၏ငါတုံးမှန်ခြင်းကိုထာဝရဘုရားကြားတော်မူ၏ငါပြုသောပတ္ထနာစကားကိုထာဝရဘုရားနာယူတော်မူ၏ငါယံသူအပေါင်းတို့သည်ရှက်ကြောက်၍ဆုံးရှုံးခြင်းရှိကြလိမ့်မည်ချက်ချင်းပြန်သွား၍ရှေ့ကျောက်ချင်းတို့ရောက်ကြလိမ့်မည်